နိုင်ကြီးရောသူ့ရဲ့ကျွဲခလောက်ကြီးကိုလက်နှစ်ဖက်နဲ့ကမ်းပြီးလှုပ်ကြည့်လိုက်တယ်။ခလောက်ရဲ့အဆင်းကတက်သားနေရံကိုတွားရပြီးတထောက်ထောက်နဲ့မြည်နေပါတယ်။ကျွဲခလောက်တဲ့ကြားချောင်းမက်တီရောဘီဘိုချောင်းဘက်ကနေကမန်းကတဲ့နဲ့ထွက်လာပါတယ်။သူ့လက်ထဲမှာကရောင်းမတယ်လေလက်နီးစုပ်တန်းလန်းနေတော်ကိုင်းတော်ရဲသွားမလို့လားအေးလေကွာဒီနေ့လာမရမို့သွားမလားလို့သွားရင်တော့တော့ပါသာသွားနော်ကြောက်ကိုမခွန်နဲ့ကိုင်းတော်ကြီးရဲ့ရောက်တိုင်းကြောက်စိတ်ထဲမှာအလိုလိုကြောက်လာတယ်တော်ပြီးတော့လက်ပြလဲငယ်တယ်တော်ငါတျော်လုံးဘာရာပဲဟာဘာကြောက်စရာရှိလဲကွာပြီးတော့ငါတျော်တင်းနဲ့အလိုလိုလို့မှမရတော့ဒီညတော့လိုက်ခဲ့ပါဦးမက်တီဟာစာကလေးလိုချင်တဲ့သူလေကြုံမထားလို့ပါဟာနိုင်ကြီးကလေးဖြော်လေးနဲ့ပြောတာမဟုတ်မက်တီလေပြော့ချသွားပါတယ်ဒါဆိုရင်တော့မက်တီလိုက်မှာတေးကြပြီတော်ပါသေးရဲ့နိုင်ကြီးခုမှစိတ်အေးသွားတယ်စာကလေးဖဲရမှာယူရမယ်လက်နဲ့ပစ္စည်းတွေကိုအစင်သေးဖြစ်အောင်ပြင်ဆင်လိုက်တယ်များများတော့မဟုတ်ပါဘူး၆ဖူးဘက်ထရီအိုးနဲ့ဆက်ထားတယ်နှစ်ဖူးတက်တမ်းကြီးရဲ့စာကလေးထည့်ဖို့ပလိုင်းရဲ့ကြပါပဲ now တတုံထွာလောက်ဝက်စစ်တုတ်တချောင်းရယ်ပါပါသေးတယ်ဂိုင်းတော်ရဲမှာကနာတူရီပေါ်တယ်တချို့နာတူကြီးတွေဆိုနှစ်ချို့ကြီးတွေအကောင်ကလည်းကြီးအစိတ်ကလည်းပြင်းသလားမမင်းနဲ့တွေ့လိုက်တာနဲ့နေရမှာတုံးကင်းနေပြီဒီလိုနာတူရီနဲ့တွေ့ရင်ဝက်စစ်တုတ်ကမှကိုယ့်ရဲ့မိတ်ဆွေရဲဘော်ရဲဘက်လေညစ်တစီရယ်အမိုင်မောင်ကြီးတဲမှာထိတ်လန့်မှုတွေစိုးမိုးနေပါတယ်တိတ်စိတ်ချင်းတွေကချောက်ချားစရာကောနဲ့ရှိုင်းလို့တစ်ချက်တစ်ချက်ထိုးလိုက်တယ်ငှက်ဆိုးတံကလည်းအသေးထည့်အောင်ဖန်တီးနေတယ်လို့ပါပဲဒီလိုညရဲ့အနေထားမှာအသေးငယ်တဲ့မက်တီတယောက်ကြက်သိန်းတွေတစ်ဖြည်းဖြည်းထောက်နေအောင်အစဲတော့မဟုတ်ပါဘူးယောက်ျားဖြစ်တဲ့နိုင်ကြီးတယောက်လုံးပါပေမဲ့သူကရှိကသွားနေအောင်ကိုကနောက်ကပါအမောင်ကြီးရဲ့မှာမကောင်းဆိုးဝါးကများအနောက်ကနေပခုတ်ပုံးလိုက်ရင်လို့တွေးမိပြီလိုက်တာလိုက်နေရတာမက်တီနောက်ကိုလက်မချည်ရေးပါချူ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 အတန်ကြာနေမက်တီရှင်တွေဘန်းတွေတုံသွားတယ်နှလုံးထောင်ဆုံးကနေဖြိုးကနေပြက်ကနေအရိပ်လိုလိုအကောင်လိုလိုငင်းလိုက်ရရင်နှလုံးတွေကတတိတ်တိတ်ခုန်သွားတယ်ဒီလိုနဲ့မက်တီချွေးတွေပြန်းနေပါတယ်နိုင်ကြီးကတော့သူမြားမက်တီရဲ့အဖြစ်ကိုစဉ်းစားမိဖို့မရပါဘူးလောဘဆုံးနဲ့ရှေ့ကိုပဲတွင်တွင်သွားနေလေခိုင်းချုံထုတ်ကြောင်းအေးတင်းတင်းရဲ့စာကလေးတွေကိုပဲညာလက်နှစ်ဖက်စလုံးနဲ့ဖမ်းပြီးပလိုင်းနဲ့တွေ့တွေ့ထည့်နေလေရဲ့သူတို့စာကလေးဖမ်းဖို့နီးကတိုးတလိပြီမဲ့ပညာသားတော့အပါသားဗျာရွှေမကကျွဲတွေကိုကိုင်းတော်တွေလွှတ်ချောင်းကြတာတလကိုးတရေထားပြီးတစ်ဆွဲဝါဆွဲအတုံးလုံးမှာကိုင်းတော်တွေတွားရှာကြတာရှာတော့လေလွှဲပါတယ်ကျွဲတိုင်းရင်လဲပြီးမှာတစ်သားခလောက်ကြီးတွေဆွဲပေးထားတာခလောက်တဲ့ကြာနေသူကျွဲကိုကျွဲဘယ်နေရာရောက်နေလဲဆိုတော့တိကျရလေဒီလိုကျွဲပါရှင်ကကျွဲကလောက်တဲ့မှတ်ထားတယ်လို့ကိုင်းတော်ရင်မှာကျက်စားနေတဲ့ညက်တွေကလည်းကျွဲကလောက်တဲ့တထောက်ထောက်ကိုမှတ်ထားကြတယ်ကျွဲလာရင်သူတို့အတွက်အန်ရမရှိဘူးဆိုတော့အတွေ့အကြုံရသိနေကြပါတယ်ဒါကြောင့်ကျွဲလာတာမြင်ကျွဲကလောက်တဲ့ကြာရင်အစာစားမပြတ်အိတ်မပြတ်ပဲနောက်ဆုံးခေါင်းတော်ထောင်မကြည့်တော့ပါဘူးအဲ့ဒီအချက်ကငယ်ရအားနေချက်ဖြစ်သွားပါ။နိုင်ကြီးကငယ်ရအားနေချက်ကိုအသုံးချပြီးငှက်ဖန်းဒီထွင်လိုက်တာလည်းဖြစ်ပါတယ်။နောက်ကမက်တီကကျွဲတော်တဲ့ပုံတရံနဲ့ကျွဲခလောက်ကိုကင်ပြီးလှုပ်လာတယ်။ရှေ့ကနိုင်ကြီးကဘက်ထရီအိုးနဲ့ဆက်ထားတဲ့နှစ်ဖူးကမီးရောင်နဲ့ကြည့်။တုတ်တုတ်တော့မလှုပ်ဘဲအိတ်တန်းတက်နေစာကလေးတွေကိုအတားလန်းနဲ့ဖမ်းပြီးပလိုင်းနဲ့ထဲလိုက်ရုံပဲအပိုင်ဘူးလား။စာကလေးကိုဖမ်းလိုက်တာနဲ့ကျွဲကျင်နေတဲ့နိုင်ကြီးရဲ့လက်ညှိုးနဲ့လက်မကစာကလေးတွေရဲ့ဦးခေါင်းကိုဖြစ်ပြီးဈေးဝင်ချုပ်ပေးပြီးဒီရသူကစပားတွေမဲ့တယ်စောင်းဦးရသည်ဖြစ်လို့စာကလေးငှက်တွေပဲရပါတယ်စောင်းနှောင်းရသည်ကနေမိုးဦးချတဲ့အထီးဆိုရင်တော့ပြန်လားလေးတွေပဲရတတ်တယ်လေညကတဖြည်းဖြည်းနဲ့နဲ့လာတယ်အမောင်ကလေးပို့ပြီးတော့တိတ်တီးလာသလိုပါပဲနိုင်ကြီးဘေးမှာလွယ်ထားတဲ့ပလိုင်းထဲမှာလေစာကလေးတွေတော်တော်များများရှားနေပါပြီအဲ့ဒီအချိန်မှာနိုင်ကြီးကိုလင်းမြောက်ဇွဲချိုးကြခုံးကတင်းညိုပြီးမောင်နှမရဲ့အောက်ဖက်အမောင်ရည်ကြီးထဲမှာရောက်နေကြပြီလေဇွဲချိုးကြခုံးရွာကသမီးရီစားနေအောင်မိဘတွေသဘောမတူလို့ဆိုပြီးတော့တင်းညိုပြီးမောင်နှမမှာ
ซวยโจชาตีแกจาโลซวยโจชาโกโลเนเมตื่นตัวราเอริกเรกาจีก้องเยชิงวาจีมาตวากะดาบออเต้เงเรตุซอเนเกจองตองตองมะลาเยจองก้องโกช่างควินมีตวาจาเรญาโซยนอเวยยอเวตีเย6เดตะสี6เดชาจีริถั่วမျိုးလုံးကြီးတွေပြူပြီးဆွဲချိုးချတန်လဲကြီးတွေနဲ့တွေ့ရတယ်ဆိုရယ်တရင်စကားတွေကလည်းဆွဲချိုးချကိုအနီးရောက်လာတဲ့လူတွေကစသိမ်းမွေးညင်ထစီခဲ့ပါတယ်ကြောချင်တောင်းလဲစီခဲ့ပါတယ်နိုင်ကြီးကတော့တစီမချောက်တေးရဲမချောက်တဲ့သူမို့ဒီကုန်းပေါ်တက်လာခဲ့တာလူသူအယောက်ပေါက်နေတော့တပ်ပေချုပ်ပေထူထက်မယ်တပ်ပေချုပ်ပေထူထက်အိတ်တက်တဲ့ငှက်တွေပူပုံးမယ်သူတွေးမိတာကဒီလောက်ပါပဲဒါပေမဲ့ဆွေကြိုးချကုန်းကဇာတိပြလာတယ်။ကုန်းမစတဲ့တန်းနဲ့ပုတ်အဲအဲအနဲ့ပြီးတော့တာပဲ။တင်းညိုပြီးမောင်နှမအောက်ရောက်တော့အပုံးနှန်းကဟောင်းစုံနေပြီ။မဲတီစီကကျဲခလောက်တဲ့မကြားရတော့ဘူး။သူ့အနားအင်းခဲ့ပြီးလက်ကိုဆွဲလာပါတယ်။မဲတီကြောက်နေပါပြီ။ဒီတော့မှနိုင်ကြီးသူ့မသွားပြီးဆိုတာတီးလိုက်တယ်။မဲတီရဲ့လက်ကိုတင်းတင်းကပြီးဆွေကြိုးချကုန်းပေါ်ကနေဆေးလာခဲ့ပါတယ်။ဆွေကြိုးချကုန်းရဲ့အောက်ခြေကိုရောက်တော့တင်းကျက်နေတဲ့စိတ်တွေနင်းနေလျော့သွားသလိုခံစားလိုက်ရတယ်။မချောင်းနဲ့ရောတို့အိမ်ပြင်းနဲ့တွေ့စာလေးတွေပဲဖမ်းသွားတော့မယ်။နိုင်ကြီးကမက်သီကိုအော်ဘီစကားပြောရင်းအလုပ်ပြန်စားဖို့တတိပီးလိုက်တယ်။ကုန်းအောင်ရောက်လာပြီဆိုတော့မက်သီလည်းကြောက်စိတ်နဲ့ပြေးသွားတယ်။နှလုံးခုန်တယ်ကတော့မြန်းနေတော့မှာပဲ။နိုင်ကြီးနှစ်ဖူးကမျိုးတက်အောင်ပြုတ်ပြီးကင်တော်တွေတိုးဝင်လာတယ်။မက်သီကလည်းကျဲခလောက်ကြီးကိုကမ်းပြီးတထောက်ထောက်မြေအောင်လှုပ်ပြီးလိုက်တော့ပါတယ်။ဒါပေမဲ့တခုတော့သူတို့မသိလိုက်ဘူး။အဲ့ဒါကတော့ဆွဲချိုးချကုန်းကတစီကြီးနှကောင်သူတို့နှောက်ကနေကက်ပြီးပါလာတယ်ဆိုတော့ပါပဲ။တစီကြီးနှကောင်ကမက်တီရဲ့ကြောင်းတော့အမောင်သေးကနေကက်ပြီးလိုက်လာတယ်။နိုင်ကြီးဘာမှမခံစားရပါမယ်။မက်တီစိတ်ထဲမှာတုံတုံရည်ရင်နဲ့တမျိုးကြီးဖြစ်နေပါတယ်။ကြက်သိန်းတစ်ဖြင်းဖြင်းထားပြီးကျိုးမလုံးတလို့ခံစားနေရတယ်။အနောက်ဖက်အမောင်ထဲလေလှဲ့မကြီးရဲပါ။ရှီကသွားနေတယ်။နိုင်ကြီးရဲ့ကျိုးမဲမဲကိုပဲမျက်ချီမပြတ်ကြည်လိုက်နေရပါတယ်။တနည်းအားရောက်တော့သူတို့ရှီမှာခြုံကြီးတစ်ချုံခံနေရတွေ့ရတယ်။နိုင်ကြီးခြုံကိုထိပြီးဆက်သွားတာမက်တီတွေ့ပါတယ်။သူလည်းကြွေးလိုက်မယ်အလုံးမှာရုတ်တရက်ခေါင်းထဲကမိုက်ကနေဖြစ်သွားတယ်။မျက်စိစုံမဲတက်ဖူးကိုလက်ထောက်ပြီးခဏရက်နေမိတယ်။ခဏမှတကယ်ခဏပါမြေကြောင်တစ်ခက်လောက်ပဲကြာပါတယ်ချက်ချင်းမျက်လုံးပြန်ဖွင့်ပြီးရှေ့ကနိုင်ကြီးရဲ့နောက်ကိုခက်သွက်သွက်လိုက်ရတယ်နိုင်ကြီးကတော့မက်တီဘာဖြစ်တယ်ဆိုတာသိဖို့မရပါဘူးစာကလေးတွေကိုပဲအာယုံဆိုင်ပြီးဖမ်းနေပါတယ်မက်တီကလည်းတောင်းမပြတ်ချွဲခလောက်ကြီးလုံးနောက်ကလိုက်နေစေကိုတအောင်နေရောမက်တီနှာခေါင်းထဲမှာပုတ်အဲအဲအနေတစ်ခုရှားလိုက်တယ်ဆွဲကြိုးကြကုန်းပေါ်အတက်မှရှားတယ်အပုံးနဲ့မျိုးပါမက်တီကြောချမ်းသွားတယ်။သူ့အချောင်းနဲ့နီးအောင်ရှေ့ကိုပို့ပြီးတိုးကက်လိုက်တယ်။အဲဒီမှာမတင်ငါစရာတခုကိုစတွေးလိုက်ရတာပါပဲ။မက်တီရှေ့နေဘန်းတွေတုံသွားတယ်။ရှေ့ကတော့နေသူ့အချောင်းရဲ့ကိုမှာဘက်ထရီထစ်ထားတယ်။လွယ်အိမ်မရှိတော့ပြီးတော့စာကလေးတွေထည့်တယ်ပလိုင်းလေးမပါတော့သူ့ရဲ့ရှေ့မှာဓမီအလင်းရောင်လည်းမရှိတော့ဒါပေမဲ့စာကလေးတွေကတော့ဖမ်းနေပါတယ်။တေချာကြည့်လိုက်တော့ကျိုးကုန်းမှာအမွေးအမြင်တွေနဲ့မက်တီလက်ကကျဲခလောက်ကြီးအောက်ကိုလွတ်ချသွားပါလေရှီကလူကနောက်ကိုစောင်းနဲ့ကြီးလိုက်တယ်မက်တီရောငဲတဲ့ပေါ့အော်ပြစ်လိုက်တယ်အော်လာမစူးစူးဝဝမရမနာပါပဲစောင်းပြီးလဲကြီးလိုက်တဲ့အကောင်ကြီးရဲ့မျက်လုံးနှလုံးကညီရဲနေပါလေပုံပြပန်းပြန်တွန့်ရှုံနေမျက်နှာချင်းနဲ့မက်တီကိုစိမ့်စိမ့်ဝဝကြည့်နေပါကြီးမာရဲ့ဗစကြီးတက်ကတရေတွေတမျက်များထွက်ချတော့မက်တီတတိမိပြီမြေကြီးပေါ်ပုံလဲကျသွားပါတယ်။နာကြီးကြောင်းတဲ့နေစားနဲ့စူးစူးဝဝအော်လိုက်တဲ့ကိုကြားရတယ်။ခြေရီရောလက်ရီရောတုံကနေဖြစ်သွားတယ်။အော်တန်ကလင်းငါးကစက်တိုက်အော်ပြီးပျောက်သွားတာပါ။မက်တီအတန်နဲ့တူလိုက်တာ။ဒါပေမဲ့မက်တီကငါးနောင်မှာရှိနေရပဲ။နာကြီးကစိုးရိမ်စင်းနဲ့မက်တီကိုလှည့်ချလိုက်တယ်။သူ့နောင်မှာရှိနေရကနီးချင်းချင်းအမွေးအမြင်တွေဖုံးနေတယ်တဆေကြီးပါစပင်ဖားလျားတွေကရှုပ်ရှုပ်ထွေးထွေးမျက်နှာဘုံကိုဖုံးထားတယ်ဟထားတဲ့ပစက်တွေကအစွဲနှချောင်းကို
လက်ခနဲ့မြင်လိုက်ရတယ်။သူကြည့်နေတော့ခဏမှပဲတစီကောင်ကြီးရဲ့အရက်ကတဖြည်းဖြည်းနဲ့ရှည်ထွက်နေပါလေ။နိုင်ကြီးခါကဝစေးထုတ်ဖြုတ်ပြီးရှိုက်ဖို့ဟန်အပြင်မှာတစီကောင်ကြီးကဖြက်ကနေပျောက်သွားတယ်။နိုင်ကြီးမက်တီအထွတ်အရင်စိတ်ပူသွားတယ်။မက်တီမက်တီမက်တီရဲ့အစမပြေအော်ခွေနဲ့ဆော့ဆော့ကအတန်ကြောက်ရကိုပြေးလာခဲ့တယ်။တော်တော်ကြာကြာရှာမီတော့မှဇွဲကြောကြောင်အတန်တော်မှာသတိနဲ့လဲကြနေမက်တီကိုတွေ့လိုက်ရတယ်ဘလို့ဖြစ်ပြီးမက်တီဇွဲကြောကြောင်ကိုပြင်ရုပ်သွားရတယ်ဘလို့ဖြစ်ပြီးသူ့နောက်ကိုလိုက်နေရင်းကလည်းပျောက်သွားရတာလေရုပ်တရက်သူစဉ်းစားလို့မရဘူးစဉ်းစားဖို့အချိန်လည်းမရပါဘူးမက်တီကိုပခုံးပေါ်ကောက်ထမ်းပြီးနိုင်ကြီးကိုင်တော်ကြီးတွေကနေအမြန်ဆုံးပြေးထွက်လာခဲ့ရပါတယ်ငှက်ဖမ်းမှုဆိုရဲ့နှုတ်ဖျားမှာနှလုံးသားကစီးကြလာတယ်မြစ်တာစိုးရိမ်စိတ်တွေတလလုံးဖိတ်စင်ကြာတော့ပါလေမက်တီဘာမှမဖြစ်ပါစေနဲ့မက်တီဘာမှမဖြစ်ပါစေနဲ့ခုတော့ပျော့ပျော့ပေါ့ပေါ့နဲ့ရီမောနိုင်ကြပါပြီအဘဆရာရဲ့ပညာအစွမ်းနဲ့မက်တီလည်းပုံမှန်အသိစိတ်ပြန်ရနေပါပြီတတိလေစားအချင်းဟာပြူးပြူးကြောင်ကြောင်ဖြစ်နေသေးပြီမယ်အခုတော့လူကောင်းပက္တိပြန်ဖြစ်နေပြီပေါ့နာကြီးကအဘဆရာကိုဖြည့်ချောင်းကုန်စေအားလုံးပြော့ပြပါတယ်ဂန်ကြီးပြီလို့ပေါ့ကွာမက်တီကိုစောင်းချောင်းနေပုံကူကလည်းအစွမ်းရှိလို့ဘောကွာ။နှုံးမို့ဆိုမက်တီဒုက္ခကြီးကြီးမားမားကြုံတွေ့နေတယ်။နာကြီး၊မင်းနဲ့တတော်မိုက်တဲ့ကောင်ပဲ။မိမကိုခေါ်ပြီးညာကြီးမင်းကြီးဇွဲကြောကြကုန်းပေါ့။တော့ရတယ်လို့ကွာ။မင်းပြောတဲ့အတိုင်းဆိုရင်ဇွဲကြောကြကုန်းကတစ်စိနှကောင်လိုက်လာပြီ။မက်တီကိုခွဲထုတ်သွားတာကွာ။သူတို့ပိုင်နေဖြစ်တဲ့ဇွဲကြောကြကုန်းဘုကတင်းညိုပင်မောင်နှမအထိရောက်သွားရင်တော့မက်တီကိုအလောင်းမဲ့တွေ့တော့မယ်။ဂျုံနဲ့ခန္ဓာတွေ့ရတဲ့ဟုအဖြစ်နိုင်တော့ဘူးကွာအဘဆရာရဲ့ပြောစကားကြောင့်နိုင်ကြီးရောမက်တီရောလူမမသတင်းလာမေးသူတွေရောဟာကနေဟင်ကနေဖြစ်သွားကြပါတယ်တချို့ကတော့စုတ်သက်သက်နဲ့ကန်ကြီးပီလို့ကန်ကြီးပီလို့နဲ့ရီရွတ်နေကြတယ်ဇွဲချိုးကြခုံးနဲ့တင်းညိုပင်မောင်နှမကတစီရီရဲ့အချောင်းကလည်းသူတို့ရော်လီမှာစက်သိန်းတထထနဲ့ပြောစရာစကားဖြစ်လာခဲ့ပါတယ်ဘာပဲဖြစ်ဖြစ်နိုင်ကြီးနဲ့မက်တီတို့လင်းမယားငှက်ဖဲမို့ဆိုအလုပ်ကိုစွန့်လွန်လိုက်ကြတာကတော့အစိုးရကအကောင်းလို့ပြောရတော့မှာပါပဲဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးကတော့ဒလောင်းနဲ့ပဲအဆုံးသက်တော့ပါတယ်ဒီဇလန်လေးကိုနားဆင်ရလို့အားရကြည်နေမှုရှိမယ်လို့လည်းမျှော်လင့်ပါတယ်ခင်ဗျာ